မရစ်တက်တယ်ဆိုတာမနဲ့မအက်ဆက်တဲ့ကိစ္စရင်ကျက်တည်ငိမ့်သဘောကောင်းတဲ့မိန်းမသားကလေးကလာကိစ္စနဲ့ pressure တွေမပေးပါအိမ်ကကိစ္စချက်ပြုတ်ကျွမ်းပါတယ်အတော်လေးငွေရှာလဲတိတ်တော်တဲ့ကြိုက်တဲ့သူခွန်မေးအဆက်ဆက်ရရမအပေါ်မှာပြေဆုံးတဲ့အတော်လေးတစ်ခုတည်းပဲလိုနေတာချစ်ရမယ်မောင်လေးသမီးကတော့ကိုကြီးမကိုကြီးပဲကိုကြီးမဖြစ်ဘူးဆိုလောက်တော့မပြုတ်ကြီးပဲပန်းလေးလိုနုဖက်ကလေးလေးလိုချစ်ပွဲညီမလေးကလူငယ်မှာဖွဲထုံလို့တင့်တယ်စိတ်ကစားရည်ရွယ်ပေမဲ့ညီမလေးချစ်တာခိုင်ပါတယ်အမြင်မတော်လာရှိရင်ကိုကြီးဆုံးမနိုင်ပါတယ်ကိုကြီးလက်ကိုကျွဲကိုကြီးရင်ဝင်တယ်ခုံဝင်ချင်းလှမမီးရဲ့ကိုကြီးပဲမလဲအလုံးပေးပေးအလုံးပေးပေးလက်ရှင်သာပဲလက်ရှင်သာပဲစိမ့်မကင်းပဲစိမ့်မကင်းပဲကိုကြီးစိမ့်မကင်းပဲအလုံးပေးပေးအလုံးပေးပေးလက်ရှင်သာပဲလက်ရှင်သာပဲစိမ့်မကင်းပဲစိမ့်မကင်းပဲမော်လင်းစိမ့်မကင်းပဲကိုကြီးရဲ့နှလုံးသားကြီးကကြီးရှာထားတဲ့ပတ်စံတွေလည်းအားကြီးကိုသုံးပေးမဲ့ညီမလေးကမရှိကိုကြီးဘွားအထီးကျန်ဆက်လှဤကဘာကြီးကြောင့်တည်ခြင်းရစာအုပ်တွေဖက်အချစ်စစ်ကြောင့်တည်ခြင်းရကိုကြီးကိုဖက်ကလေးလိမ်မာရင်အားလုံးကကလေးတွက်တာဝန်ယူသွားပါမယ်တစ်စလုံးသာပေးဆက်ဟုတ်ပါဟုတ်ပါငါရောင်းရဈေးမခင်းကျင်ပါရကျွန်တော်လူနေတာကမမလူပြိုလက်ဆက်တဲ့အချစ်တွေကိုပေးမယ်ဘီဂျေရီမကြိုက်ပါနဲ့ကျွန်တော်အရွယ်ကိုရွေးချယ်မချမ်းသာလည်းပဲချစ်တွေပြုတ်ဝပေးမယ်ကောင်လေးအသက်ငယ်လည်းပဲမကိုဥတောင်ပေးမယ်မောင်လေးမချွဲခြင်းချွဲတစ်ခါလေးဆဲခြင်းဆဲစိတ်ရှည်ပြီးသီးခံမယ်အကောင်းစားပဲအလုံးပေးပေးအလုံးပေးပေးလက်ရှင်သာပဲလက်ရှင်သာပဲဈေးမခင်းပဲဈေးမခင်းပဲမမဈေးမခင်းပဲအလုံးပေးပေးအလုံးပေးပေးလက်ရှင်သာပဲလက်ရှင်သာပဲဈေးမခင်းပဲဈေးမခင်းပဲဒီမလေးSeven teams.